မင်္ဂလာပါဆရာနေမျိုးလိုက်ပါဒီနေ့ဆရာရွေးချယ်ထားတဲ့ဆောင်းပါးအဟောင်းကလေးကကြာချိန်လို့အမည်ပေးထားပါတယ်တိုင်းသမားပေါက်စတွေအသိကျင့်ဆုံးကိစ္စရပ်တစ်ခုလည်းဖြစ်ပါတယ်အခုပဲပညာသင်ပြီးအခုချက်ချင်းပဲအဆင့်မြင့်တိုင်းသမားတစ်ယောက်ဖြစ်လာနိုင်တာတော့မဟုတ်ပါဘူးစနစ်တကျနဲ့နှစ်ရှည်လများအကြိမ်ပေါင်းများစွာလေ့ကျင့်ပြီးမှသာတင်ပြီးသောတိုင်းကွက်တွေကိုအဆင့်မြင့်မြင့်အသုံးချတတ်လာတာဖြစ်ပါတယ်။တမန်ဉာဏ်ရှိသူတူအားသွန်ခွန်စိုက်ပြီးတော့နေ့စဉ်အချိန်မှန်မှန်လေ့ကျင့်မယ်ဆိုရင်စနစ်မှန်မှန်လေ့ကျင့်မယ်ဆိုရင်ခံမှန်းခြေအားဖြင့်ပြန်မြအချိန်ကိုတွက်ချက်ကြည့်လို့ရပါတယ်။တရက်ကို2 နာရီတိုင်းလေ့ကျင့်သူဟာအချိန်တစ်နှစ်လောက်ကြာတဲ့အချိန်တရက်ကို1 နာရီပဲကျင့်တဲ့သူဟာအချိန်2 နှစ်လောက်ကြာတဲ့အခါတရက်ကိုနာရီဝက်ပဲလေ့ကျင့်တဲ့သူဟာအချိန်4 နှစ်လောက်ကြာတဲ့အခါအဆင့်မြင့်တိုင်းသမားတစ်ယောက်ဖြစ်လာနိုင်ပါတယ်။နာရီနဲ့နှစ်ထန်းဟာအချိုးကျနေသလိုနာရီနည်းနည်းသို့မဟုတ်အချိန်နည်းနည်းနှစ်ထန်းနည်းနည်းနဲ့တော့တိုင်းပညာဟာအဆင့်မြင့်မြင့်အထိမရနိုင်ပါဘူး။တစ်ခုနဲ့တစ်ခုဟာပြောင်းပြန်အချိုးကျနေတဲ့အတွက်တစ်ခုကိုနည်းခဲ့တယ်ဆိုရင်နောက်တစ်ခုကိုများများပေးရမှာဖြစ်ပါတယ်။ဆိုလိုတာကတရက်ချင်းလေ့ကျင့်တဲ့အချိန်နည်းမယ်ဆိုရင်နှစ်ကာလအချိန်ကြာမှာဖြစ်ပါတယ်။တရက်ချင်းလေ့ကျင့်တဲ့အချိန်များမယ်ဆိုရင်တော့နှစ်ကာလအချိန်တိုတိုအတွင်းမှာအဆင့်မြင့်တဲ့အဆင့်ကိုရောက်ရှိနိုင်တာလို့ပြောကြရင်းနဲ့ဒီဆောင်းပါးလေးကိုညီကုန်းချုပ်ပါတယ်။ဆရာရဲ့ဆောင်းပါးလေးတွေကို like share subscribe ပြုလုပ်ပေးကြပါဦးအားလုံးရှင်လန်းချမ်းမြေပါစေ။